Hello, guys and girls. It's me, Wifu Guru, again from www.sunnygirl.com. ဒီတင်ကနာမှာတော့ကျွန်တော်တို့ heady ပုံစံအပြင်တန်းရှိတော့ကိုဝင်းဒိုလေးတစ်ခုတည်ဆောက်ပါမယ်။ဝင်းဒိုထဲမှာကျွန်တော်တို့ဒီ JavaScript ဖိန်းလို့ခေါ်တဲ့ heady ကို၄ရောက်အကွက်လေးပါမယ်ပေါ့ဗျာနော်။ဒီ၄ရောက်အကွက်အဖြူလေးကိုဒီ black, white, green, red, blue ဆိုတဲ့စာသားလေး၅ခုကိုတူလောင်ထားတဲ့ဒီအဖြူရောင်၄ရောက်အကွက်လေးကို JavaScript ဖိန်းလို့ခေါ်တယ်ဗျာနော်။ကျွန်တော် JavaScript ဖိန်းပေါ့ဗျာနော်။ဒါလိုက် JavaScript ဖိန်းနောက်ကျရင်ကျွန်တော်သုံးရမယ်။ဒါလေးကိုကျွန်တော်က list တွေလို့ခေါ်တယ် list မှာတစ်ခုမှတ်လိုက်ရင်အနောက်အောင်မှတ်လိုက်ရင်တစ်ချက်နှိပ်လိုက်ရင်နောက်ခံအရောင်က window လေးရဲ့နောက်ခံအရောင်အနောက်အောင်ပြောင်းရမယ် white ကိုတစ်ချက်နှိပ်အဖြူအောင်ပြောင်းမယ် green ကိုတစ်ချက်နှိပ်အစိမ်းအောင်ပြောင်းမယ် red ကိုတစ်ချက်နှိပ်အစိမ်းအောင်ပြောင်းမယ် blue ကိုတစ်ချက်နှိပ်အပြောင်းအောင်ပြောင်းမယ် okay ဒါပေမဲ့ကျွန်တော်တို့ကဒါဒီလိုတစ်ချက်နှိပ်တာကိုတစ်ချက်နှိပ်လို့ရတယ်နှစ်ချက်နှိပ်လို့မရဘူးနှစ်ခုတွဲပြီးနှိပ်ထားလို့မရဘူးတစ်ခုစီပဲနှိပ်လို့ရတယ်ဒါကလည်းကျွန်တော်တို့ program မှာတစ်ခုပဲနှိပ်လို့ရအောင်တရားသွားလုပ်ထားမယ်နှစ်ခုနှိပ်လို့မရအောင် okay ဒီလို၄000ကွက်လေးကိုကျွန်တော်တို့တိစောက်ပြီးတော့စာသားတွေထည့်တာက j list ထဲမှာထည့်ရတယ် j list ထဲမှာထည့်တယ်ပြီးတော့ j scope နဲ့ထည့်ဒီသူက၄000ကွက်ကို j scope လို့ခေါ်တယ်အဲ့ထဲမှာမှ j list ဆိုတဲ့ list ဆိုတဲ့စာရင်းလေးတွေပါမယ် black ဆိုတဲ့စာရင်း white ဆိုရင် green ဆိုတဲ့စာရင်း red ဆိုတဲ့စာရင်း blue ဆိုတဲ့စာရင်းကိုကျွန်တော်တို့အဲ့ဒါကိုတွားပြီးတိစောက်ကြမယ်အာဒါကတော့ကျွန်တော်ဆွဲထားတဲ့ကုတ်ကျွန်တော်ရေးထားတဲ့ကုတ်ဒါလေးအားလုံးကျွန်တော်ပြန်ဖြတ်လိုက်မယ်ဖြတ်ပြီးတော့အစားအနေမိတ်ဆွေနဲ့အတူတူတည်ဆောက်ပါမယ်အရင်ဆုံးဘာမှမလုပ်ခင်မိတ်ဆွေတို့ကပုံမှန် import လုပ်ရတဲ့ java awt java awt event java x win နောက်တစ်ခုမှာဒါဒီခုဒီတင်ကန်းတာမှာမပါမဖြစ်ပါမယ် java x win event.all ဆိုပြီးတော့ကျွန်တော် swim event နဲ့ပတ်သက်တဲ့ module တွေအားလုံးလိုအပ်တယ်ပြီးရင်ဒီမှာတော့ပုံမှန်တင်ကန်းတာအတိုင်းပဲ funky က gframe ကနေပြီးတော့အမူအရခံထားမယ် JFrame မှာရှိတဲ့ class တွေမှတ်သက်တွေအားလုံးရင်းဆုံးကျွန်တော်တိစောက်မှာကတော့ private မျိုးအစား PRIVD private မျိုးအစား GLISD list ဆိုတဲ့ data type နဲ့ LISD list list ဆိုတဲ့ variable တကူတိစောက်မယ်ပြီးရင်ကျွန်တော်တို့က PRIVD private အမျိုးအစား STATIC static ပြောင်းလဲလို့မရဘူးခေါ်သုံးလို့မရဘူးတခြား class တွေကနေ static အမျိုးအစား STRING string data type နဲ့array တစ်ခုဖန်တီးမယ်လို့တက်မှတ်လိုက်မယ်အဲ့ဒီ array နာမည်ကို color color name နဲ့ color name လို့ပြလိုက်မယ် as မထည့်တော့ဘူးမိတ်ဆွေတို့ထည့်ခြင်းထက် array ဖြစ်တဲ့အတွက်ကြောင့်ဒီဘက်များဘက်မှာကျွန်တော်တို့ array initialization method ကိုသုံးပြီးတော့ array တန်ဖိုးတွေကိုတက်မှတ်မယ်ဒီမှာတက်မှတ်မယ့် array တွေကတော့ကျွန်တော်တို့လူတွေမျက်မြင်ကိုတွေးရွေးချယ်လို့ရမယ်ကျွန်တော် window လေးပေါ်မှာမျက်စိနဲ့မြင်နိုင်မယ် click တွေနဲ့ရွေးချယ်လို့ရမယ်အကြောင်းတွေရဲ့နာမည်ကိုထည့်မယ်ဒါကကျွန်တော်တို့လူတွေအတွက် java program အတွက်ကနောက်ထပ် array တစ်ခုတည်ဆောက်ပြီးကျွန်တော်တို့အကြောင်းထည့်ရမယ်လူတွေအတွက်တော့ကျွန်တော်တို့ကြိုက်တဲ့အရာအောင်ထဲကျွန်တော်ကတော့ BLA BLACK black လို့ထည့်လိုက်မယ်အသေးအကြီးရတယ် BLUE blue လို့ထည့်လိုက်မယ် black blue ကြိုက်တဲ့အရာထည့်လိုက်ရအောင်နော် YELLOW yellow GREN green နောက်တစ်အရာထည့်အောင်မယ် BROWN brown အညီအောင်ဆိုပြီးတော့ကျွန်တော်အရာ၅မျိုးထည့်လိုက်ပြီကျွန်တော်ကတော့မိတ်ဆွေတို့ကကြိုက်တဲ့အရာတွေထည့်လို့ရတယ်ဒါကတော့color name လို့ခေါ်တဲ့ array တွေမှာတူလောင်ထားတဲ့ array integer element တွေ array element တွေပေါ့နော်အဲ့ဒီ element တွေကဘာလဲအယောင်တွေပေါ့ကျွန်တော်တို့ဒီဆောက်လူတွေမြင်နိုင်ပြီးရွေးချယ်လို့ရမယ့်အယောင်တွေဆိုတော့ကျွန်တော်တို့ window လေးပေါ်မှာပုံနေတဲ့ javascript ဖိန်းလို့ကျွန်တော်ပြောခဲ့တဲ့အဖြူအောင်အကွက်လေးထဲမှာပုံမဲ့နာမည်တွေပေါ့ static static အခုတော့မပေါ်သေးဘူးနော်ဒီနာမည်တွေကကျွန်တော်တို့ထည့်ရအောင်မတူပေါ်အောင်လို့ private static ဒီတစ်ခေါက်က color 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 တိုင်းနဲ့ color color ဆိုတဲ့ data တိုင်းနဲ့ array တစ်ခုတိစောက်မယ် array နာမည်ကို colors လို့ပဲပေးလိုက်မယ်ပြီးရင် array initialization method နဲ့တန်ဖိုးတွေကိုတက်မှတ်မယ်ဒီမှာတန်ဖိုးတက်မှတ်တာကျွန်တော် java အတွက် java ကနေပြီးတော့ကျွန်တော်အယောင်တွေကိုနာမည်ခေါ်ရင်ခေါ်လို့ထုတ်ပေးအောင်လို့ဒီအတွက် java နားလည် java နားလည်အောင်ကျွန်တော်အယောင်နာမည်တွေကိုရေးရမယ်ကျွန်တော်နားလည်တဲ့ပုံမျိုးမဟုတ်ပဲね java နားလည်အောင်ရဲ့နာမည်တွေကိုရေးမယ်ဆိုရင်ဒီလိုရေးရတယ် color.black ဆိုရင်စလုံးအကြီးနေပဲ black black ပြီးရင်နောက်တစ်ခေါက် color.black ပြီးတော့ကျွန်တော်အပေါ်မှာ blue လာတယ်လေနော် blue blue စလုံးအကြီးရေနဲ့ပဲရေးမယ်အသေးရေနဲ့ရေးပြီးမရလို့ဆိုရင်ကျွန်တော်အပူမကတ်ပါနဲ့ကျွန်တော်ကူမှာမဟုတ်ပါဘူး dot ပြီးတော့ yellow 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 ဟုတ်ကဲ့ yellow နောက်တစ်ခုက color အရှိမှ color ကိုယ့်ကိုထည့်ပေးရအောင်နော် color dot green green comma နောက်ဆုံးတစ်ခုက color color ဒီ color ကစလုံးပထမတစ်လုံးပဲကြီးမယ်နော်ဟိုတကယ်အယောင်နာမည်ရောက်မှာ BROWN brown အညူအောင်ဆိုပြီးတော့စလုံးကိုအကြီးရေးမယ် color ကတော့ BROWN brown color that's nice brown color ကိုနားမလဲဘူးဖြစ်နေတော့
brown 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 နားမလဲကျွန်တော်တို့ဘာထည့်လိုက်မလဲဒီမှာကျွန်တော်တခြားတစ်ခုထည့်လိုက်မယ် whi white ထည့်လိုက်မယ် color တော့ white ပေါ့ဗျာနော် white okay ဒါဆိုရပြီဒါဆိုကျွန်တော် variable သုံးခုတိစောက်ပြီးွားပြီပထမ variable က list ဆိုတဲ့ variable ဒုတိယ variable နှစ်ခုက array အမျိုးအစားတွေ variable မဟုတ်တော့ဘူးတို့မှာ private static ဆိုပြီးတော့ color name ပေးထားတယ်ကျွန်တော် data type က string ကိုတင်တုံးထားတယ် color name မှာအယောက်၅မျိုးပါမယ်ဒီအယောက်၅မျိုးကကျွန်တော်တို့ program ကိုသုံးမဲ့လူတွေမြင်ရဖို့အတွက်မျက်မြင်မြင်ရဖို့အတွက် click နှိပ်လို့ရ click နှိပ်ပြီးရွေးချယ်လို့ရဖို့အတွက်အယောက်၅မျိုးပေးတာအောက်မှာကျရင်ကျွန်တော်တို့ private static ဆိုပြီးတော့ color data type နဲ့ color ဆိုတဲ့အယောက်တွေ array ဖန်တီးထားတယ်အဲ့ array မှာကျတော့ကျွန်တော်တို့ java လမ်းမီခေါ်သုံးလို့ရအောင် java နဲ့ java တွေ java နားလည်မဲ့အယောက်နာမည်တွေကိုကျွန်တော်ရေးပေးထားတယ်java နားလည်အယောက်နာမည်ရေးရင် CO အကြီးနဲ့ရေးရမယ် color ပြီးရင် color နာမည်ကိုရေးတဲ့အခါမှာအားလုံးကိုစလုံးအကြီးနဲ့ရေးရမယ် okay အယောက်၅မျိုးရှိပြီ variable 3ခုရှိပြီအခုကျွန်တော်စပြီးအလုံးလို့ရပြီ public public f1q funky ဆိုပြီးတော့ကျွန်တော် class တစ်ခုကိုတည်ဆောက်မယ် constructor တစ်ခုကိုတည်ဆောက်မယ်အရင်ဆုံးကတော့လုပ်နေကြတဲ့အတိုင်း super လို့တတ်မှတ်ပြီးတော့ sensitivity coder မိတ်ဆွေတို့ကကြိုက်တဲ့နာမည်ပေးလို့ရတယ်ဒါဝင်လို့လေခေါင်းတင်နာမည်ကိုပေးတာ sub ally out layout sub layout ကကျွန်တော် new flow flowally one ou di layout new flow layout လို့ကျွန်တော်ရေးလိုက်မယ်ပြီးရင်နောက်တစ်ဆင့်မှာတော့ new flow layout လို့ပြီးရင်နောက်တစ်ဆင့်ကိုကျွန်တော်ခါမပါဖြစ်လာနောက်တစ်ဆင့်ဒီဆင့်မှာတော့ကျွန်တော်တို့က list အတွက်ကျွန်တော်အပေါ်မှာတိစောက်ခဲ့တဲ့ variable ဖြစ်တဲ့အဲ့ဒီ list အတွက်တန်ဖိုးတွေအတွက်တတ်မှတ်ပေးမယ်အဲ့တတ်မှတ်ဖို့အတွက် list list လို့ရေးချလိုက် list is equal to new ကျွန်တော်သုံးတဲ့ဘက်အပေါ်မှာတုံးခဲ့တဲ့ data type အရာပဲ jlist jlist ဆိုပြီးတော့ glist list jlist အဲ့ list ထဲမှာဘာတွေပါမလဲ jlist ဆိုတာကျွန်တော်အဆုံးက window ကိုဥပမာပြောင်းလောက window လေးထဲမှာပါတဲ့jscoba ထဲမှာပါတဲ့နံပါတ်လေး5ခုပြန်တော့အဲ့နံပါတ်တွေကဘာလဲ black blue yellow white green white အဲ့နံပါတ်တွေကိုကျွန်တော်ထည့်ပြရမယ်နံပါတ်တွေတစ်ခုစီကျွန်တော်ရေးမချတော့ဘူးအဲ့နံပါတ်တွေအားလုံးဥက array index number တွေအဲ့တော့အဲ့ဒီ array number ရေးချရင်ဒီ array index number တွေအားလုံးရေးချတာ ਨੇ အတူတူပဲ blue black blue yellow green white ကိုရေးချရတဲ့အတူပဲဒီတော့ကျွန်တော် array name ကိုရေးချလိုက်မယ် co allo color အနေနဲ့ meaning color name ဆိုတဲ့ array name ရေးချမယ်ဒါဆိုရင်ဘာဖြစ်သွားမလဲ color name နေရာမှာဘာတွေရောက်လာမလဲ black blue yellow green white ဆိုပြီးတော့အယောက်၅မျိုးရောက်လာမယ်နောက်တစ်ဆင့်မှာကျွန်တော် list dot ဒီတစ်ခုကတော့ set sub visible visible row cou and count visible row count sub visible row count ကဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ကအခု window လေးထဲမှာကျွန်တော်အဆုံးအပြခဲ့လို့black ရယ် blue ရယ် yellow ရယ် green ရယ် white ရယ်၅ခုရှိမယ်အဲ့၅ခုကတစ်ခုပြီးတစ်ခုလာတယ်ဗျာတော့တူတန်းနဲ့တူလာတယ်အတက်ဘုန်းတန်းရှိမလဲ၅ခုဆိုတော့၅တန်းရှိမယ်ကျွန်တော်တို့ဒီမှာ၅လို့ရေးပြီးလိုက်၆ခုထည့်တိုင်းမိတ်ဆွေတို့အယောက်၆ခုထည့်တိုင်း၆တန်းရှိရမယ်၆တန်းရှိခြင်းတဲ့အတွက်ကြောင့်၆လို့ထည့်တိုင်းအဲ့အတန်းဆိုတာဆုံးကတစ်ခုနဲ့တစ်ခုဟိုတန်းစီတစ်ခုကိုတန်းစီသွားတယ်ဆိုတဲ့ဘောကိုကျွန်တော်ပြောတာနောက်တစ်ခုမှာ list dot set sub flectio ခါမောselection sub selection mode move ဆိုပြီးတော့ selection move ကိုကျွန်တော်တက်လုပ်မယ် selection move ဆိုတာကျွန်တော်တေချာရှင်းပြမယ် selection move ကဘာလဲဆိုဥပမာမိတ်ဆွေတို့window explorer ဖွင့်လိုက်တယ်ပေါ့နော်ခဏလေးဆောင်ပါအဲ့မှာဒီမှာကျွန်တော်တို့ item လေးခုတွေ့တယ်ဗျာနော် icon document ရယ် music ရယ် picture ရယ် video ရယ်ကျွန်တော် video select မှတ်ခြင်းတစ်ချက်ပဲနေလိုက် video select မှတ်ပြီးတယ် document ကို select မှတ်ခြင်းတစ်ချက်လည်းဒါမှမဟုတ်နှစ်ခုသုံးခုတွဲမှတ်ခြင်းလည်းဆို video ရ document ကို select မှတ်ခြင်းလည်းဆိုရင် video တစ်ချက်နဲ့ control ကိုနှိပ်ထားပြီးတော့ document ကိုတွားနိုင်တယ်ဒါဆိုနှစ်ခု select မှတ်တာပေါ့နော်ကျွန်တော်တို့စီမှာ select ကဘယ်နှစ်ခုအမှတ်ခံမလဲဆိုတော့ကျွန်တော်မေးတယ်ကျွန်တော်ကဆလတ်နှစ်ခုမှတ်လို့မရဘူးအနောက်ရောက်ဆိုရင် black ကိုပဲတစ်ခုပဲဆလတ်မှတ်လို့ရမယ်အပြာရောက်ဆို blue ပဲမှတ်လို့ရမယ်black ရယ် blue ရယ်တွဲမှတ်လို့မရအောင်ဆိုတော့ကျွန်တော်ကတတ်မှတ်ပေးမယ်ဒီမှာအဲ့လိုတတ်မှတ်ပို့လို့တဲ့ list as e as e l e c t i one list selection m o d e a model list selection model ဆိုတဲ့ method ကိုပေါ်ပြီးတော့သူ s i n g l e စလုံးအကြီးနေတော့ single underscore sE S E L E C T I one selection single selection လို့ရေးပြလိုက်ဒါဆိုရင်ကျွန်တော်တို့ကမှတ်ချင်တဲ့ဘောကစလုံးတွေအားတခုအခု list ထဲမှာရှိတဲ့အနက်ရောအပြာရောအဝါရောအစိမ်းရောအဖြူရောတို့ကိုတခုစီပဲမှတ်လို့ရမယ်နှစ်ခုတစ်ပြိုင်တည်းမှတ်လို့မရအောင် selection မှတ်လို့မရအောင်လို့ကျွန်တော်တို့ဒါ selection မှတ်မဲ့ area ကိုချုပ်လိုက်တာပေါ့နော်ပြီးရင်နောက်တစ်ဆင့်မှာကျွန်တော်က list dot sorryနောက်တစ်ဆင့်မှာကျွန်တော် list ရေးရမလို့တော့ဘာလို့မလဲဆိုတော့အဲ့ဒီပုံမှန်တိစောက်ထားတဲ့ list ရဲ့သူ့ရဲ့တန်ဖိုးတွေအားလုံး window ပေါ်တင်ပေးရမယ် new window က window ထဲမှာကျွန်တော်ကဘာလေးဖန်တီးရမလဲဆိုတော့ကျွန်တော်ပြောနေ jsco pane လို့ခေါ်တယ် j s c r o l s c o jsco pane လို့ခေါ်တယ် jsco pane လေးတောင်အကွက်အဖြူလေးတွေကိုထည့်ပေးမယ်အဲ့တော့ jsco pane အဖြူလေးကိုထည့်ပေးမယ်
အဲ့ဒီအဖြူလေးတဲ့ပုံမှာဘာထက်တယ်မလဲကျွန်တော်တို့ရဲ့ color name တွေကိုထက်တယ်မယ်အဲ့ဒီတော့ alias the list လို့ထက်ထည့်တာဒီ list ကိုကျွန်တော်ဘယ်နဲ့ထည့်လိုက်တာလဲ list ဆိုတဲ့ color name တွေအားလုံးကိုတူလောင်ထားတဲ့တန်ဖိုးဖြစ်တဲ့ list ဆိုတဲ့ variable ကို window ပေါ်ကိုတင်လိုက်တယ် window ပေါ်ကိုရိုးရိုးမတင် window ထဲမှာကျွန်တော် jscope paint တစ်ခုတိဆောက်တယ်ဟို၄ရောက်အဖြူကွက်လေးတိဆောက်တယ်အဲ့အဖြူကွက်လေးထဲမှာကျွန်တော်ဒီ list တွေကိုတော့ထည့်တယ်ဒါကိုပြောတာ new jscope paint list ဆိုပြီးတော့နောက်တစ်ချက်မှာကျွန်တော်တို့ alisd.addr list ကိုကျွန်တော်တို့ i list selection list selection list ဆန္ဒကျွန်တော်ထည့်မယ်မလေး lisd list selection list ဆန္ဒ list selection list ဆန္ဒကျွန်တော်အရင်တော့ item တော့ item selection list ဆန္ဒအော် item selection list ဆန္ဒထည့်တယ်အာဘာထည့်တဲ့ကျွန်တော် action list ဆန္ဒကျွန်တော်တို့ထည့်တယ်အခုကကျွန်တော်တို့ထည့်ရမှာ list တွေကိုအသုံးပြုမှာဖြစ်တဲ့အတွက် list selection list ဆန္ဒကိုကျွန်တော်တို့ထည့်ရမယ်ဒီ method တွေရမေးဆွေလို့အလွတ်တဘောတည်နေရမယ်ကိုယ်ပိုင်စိတ်ကြိုက်တွေတည်ထွင်လို့မရဘူးကျွန်တော်လည်းတည်ထွင်ခဲ့တာမဟုတ်ဘူး Java မှာဒါပါတယ်ဆိုလို့ကျွန်တော်ဒါကိုလေ့ကျင့်လာတယ်အာတုံးလို့ရတဲ့အချိန်ကျရင်ခေါ်တုံးတယ်အသုံးလို့တဲ့ခါကျရင်ပြီးရင်နောက်တစ်ချက်မှာတော့ကျွန်တော်တို့အရင်သင်ခန်းစာမှာတည်ဆောက်ခဲ့တဲ့အတိုင်း new class တစ်ခုလုံးတော့တည်ဆောက်မရတော့ဘဲနဲ့ဒီမှာနောက်တစ်ချက်မှာလာပြီးတော့ anonymous class တစ်ခုကိုတည်ဆောက်လိုက်မယ်အဲ့တော့ new class newLISD LISD LISD SELECT /LISDENER listener new selection listener ဆိုပြီးတော့ open close parenthesis curly bracket ထည့်မယ်အဲ့ဒီမှာမှာ PUBIC public VOID wide public wide ဆိုပြီးတော့ဟဲ့ဒီဒီကုန်းတစ်ခုဖြစ်ပေါ်ခဲ့ရင်ကျွန်တော်တို့ method တစ်ခုကိုခေါ်သုံးမယ်အဲ့ဒီ method ကဘာလို့ရမလဲဆိုတော့ဒီ selection listener ကို override လုပ်ပြရမယ်အဲ့ဒီ override လုပ်ဖို့အတွက်သုံးတဲ့ method ကလည်းသူတမတ်တက်နဲ့သူတောင်းရတာကျွန်တော်တို့စိတ်ကြိုက်တည်ဆင်းလို့မရဘူးသူမတ်တက်က VA LUE value CHAMGE ဒီ chain value chain ဆိုပြီးကျွန်တော်တို့သုံးမယ်သူမှာ parameter ထဲမှာတော့ကျွန်တော်တို့က alisd list selection selection event event list selection event ကိုထည့်မယ်ပြီးရင် variable တစ်ခုတည်ဆောက်လိုက် event ဆိုတဲ့ variable အေးပဲโอเคဒါနောက်ဆုံးအဆင့်ရောက်ပြီနောက်ဆုံးအဆင့်မှာတော့ကျွန်တော်တို့ကတကယ်လူများပေးတက်ကဟဲ့ဒီ list လေးပေါ်မှာရှိတယ် list လေးဆိုတာကျွန်တော်တို့တန်ဖိုး5ခုရှိတယ်အယောက်5မျိုးအဲ့ဒီအယောက်5မျိုးတွေမှာရှိတဲ့တန်ဖိုးတစ်ခုခုကိုတွားပြီးနှိပ်ခဲ့မယ်ဆိုရင်ကျွန်တော်တို့ကဒီမှာလာပြီး window ရဲ့ color ကိုပြောင်းမယ် window ရဲ့ color ကိုပြောင်းရင်လွယ်လွယ်ပြောင်းလို့မရဘူးကျွန်တော်တို့ java မှာ window တိဆောက်ပုံကတော်တော်လေးကိုအာကျွန်တော်တို့နားမလည်နိုင်ဘူးပေါ့ဗျာနော်ဘလို့တိဆောက်ထားလဲဆိုတော့အောက်ဆုံးအဆင့်ကိုသူက content pane နဲ့တိဆောက်ထားတယ်ဒုတိယအဆင့်ကမှာ background နဲ့တည်ဆောက်ထားတယ်တတိယအဆင့်ကိုတတိယဆိုကျွန်တော်တို့နဲ့အနီးဆက်ဆုံးအဆင့်ပေါ့အဲ့ဒါကို glass pane နဲ့တည်ဆောက်ထားတယ်အဲ့တော့ကျွန်တော်က window background color ကို change နေလေဆိုရင်အောက်ဆုံးအဆင့်ကနေစဖြစ်ရမယ်အောက်ဆုံးအဆင့်မှာပါရှိလေကျွန်တော်အဆုံးမှာပြောလို့သူက content pane ရှိတယ် content content pane pane content pane ရှိတယ်အဲ့ဒီ content pane ကိုကြော်ပြီးမှကျွန်တော်တို့ကdog ပြီး sub window sub background ဆိုပြီး background ကိုရောက်မယ် BASKGR ကနေ sub background တော့ background ရောက်မယ်ပြောချင်တာကျွန်တော် window မှာအလွာ3လွာရှိတယ်အောက်ဆုံးအလွာက content pane ပြီးရင် background အလွာပြီးရင် glass အလွာ glass အလွာကကျွန်တော်တို့မသုံးဘူးခုလောဆယ်ကျွန်တော် background အလွာကိုအယောင်ပြောင်းနေတယ် background ကိုအယောင်ပြောင်းနေတဲ့အတွက်ကြောင့်နောက်ဆုံးတစ်ခုဖြစ်တဲ့ gap content pane ကိုကျော်သွားမယ်ကျော်သွားပြီးတော့ sub background ဆိုပြီးတော့ background လာချပေးမယ် background ထဲမှာလည်းကျွန်တော်တို့ကရပြောမယ့်အယောင်ကို color as color လို့ကျွန်တော်တို့ထားလိုက် color ဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ array ကို length ခေါ်တာအယောင်ပြောင်းမယ်ဘေးပုံမှာမူတည်ပြီးအယောင်ပြောင်းမလဲကျွန်တော်ပြည့်တက်ကအနီရောင်လဲနှိမ့်နိုင်တယ်အနက်ရောင်လဲနှိမ့်နိုင်တယ်အပြာရောင်လဲနှိမ့်နိုင်တယ်ဒီအတွက်ကြောင့်ကျွန်တော်ကဒီ square bracket ထဲမှာ array ရဲ့ index number ထဲမှာ lisd list i sorry g d get list get s e l e c t e d selected index လို့ကျွန်တော်ရေးချလိုက် list get selected index list get selected index က come on list get selected index ကဘာအလုပ်လုပ်လဲဆိုတော့ပြည့်တက်နှိပ်လိုက်တဲ့အယောင်ရဲ့နံပါတ်ကိုတိုက်ရိုက်သွားပြီ။ကျွန်တော်တို့ကကျွန်တော်တို့တက်မှတ်ဆိုရင်အယောင်နံပါတ်1လား2လားကျွန်တော်မတက်မှတ်တတ်ဘူး။ဘာကြောင့်မတက်မှတ်တတ်ဘူးလဲ။ကျွန်တော်တို့ကတက်တက်မှတ်ထားတဲ့ပြည့်တက်က2ကအယောင်လိုချင်တယ်။ index number 2ကအယောင်လိုချင်တယ်ဆိုကျွန်တော်တို့ဒုက္ခရောက်မယ်နော်။ဘယ်အယောင်လဲကြိုတင်တက်မှတ်ထားလို့မရအောင်။ဥပမာပြည့်တက်က black နှိမ်လဲနှိမ်မယ်ဗျာ။ blue ကိုနှိမ်လဲနှိမ်မယ်။ yellow ကိုနှိမ်လဲနှိမ်မယ်။ green ကိုနှိမ်လဲနှိမ်မယ်။white ကိုနှိမ်လဲနှိမ်မယ်။ကျွန်တော်တို့ကိုယ်တိုင်ကြိုပြီးတက်မှတ်ထားလို့မဖြစ်ဘူး။အဲ့တော့ကျွန်တော်တို့တက်မှတ်ထားနိုင်တာဘာလို့လဲ။ပြည့်တက်နှိပ်ချင်တာနှိပ်အဲ့နှိပ်လိုက်တဲ့တန်ဖိုးကိုလှမ်းယူမယ်ဆိုပြီးတော့ကျွန်တော်တို့ဘယ်လိုကြည့်လိုက်လဲ gap selected index ဆိုပြီးပြည့်တက် select မှတ်တဲ့တန်ဖိုးကိုလှမ်းယူလိုက်တယ်။အဲ့တန်ဖိုးကိုအဲ့တန်ဖိုးကရေးလို့ဖြစ်နေမယ်ဆိုတော့ index number 2ပေါ့ဗျာနော်။ index number 2လို့ကျွန်တော်ထည့်ပြီးတော့ color ရဲ့ ordinal number 2ကဘာဖြစ်မလဲ။အဝါရောင်ဖြစ်မယ်ဆိုရင်ကျွန်တော်လမ်းပေါ်လိုက်မယ်ဒီမှာ colors ။ဒါပြင်တော့ပြီးသွားပြီကျွန်တော် program လေးကို run ကြည့်အောင်ပဲကျွန်တော်လည်းကျွန်တော် run ကြည့်လိုက်မယ်တစ်ချက် funky run ကြည့်မယ်။ပြန်လာတက်နေလိမ့်မယ်။ main မပါတော့။အော်မတက်ဘူး။ okay black ကိုတစ်ချက်နှိပ်မယ် blue ကိုတစ်ချက်နှိပ်မယ် yellow ကိုတစ်ချက်နှိပ်မယ် green ကိုတစ်ချက်နှိပ်မယ် white ကိုတစ်ချက်နှိပ်မယ်အားလုံးအလုပ်ဖြစ်တယ်ခဏလေးကျွန်တော်အရင်ဆုံးဟောမိတ်ဟောဆက်ပါမယ်အရင်ဆုံးတင်ခန်းစာပြန်ပြီးမရှင်းပြခင်ကျွန်တော် main ကိုတစ်ချက်ပြန်အောင်မယ် main မှာတော့ကျွန်တော်ဘာမှမထည့်ထားဘူး g frame ထည့်ထားတယ်
ပြီးတော့ကျွန်တော်တို့ funky class ကိုလမ်းထားတဲ့ funky object ကိုထည့်တယ် funky object ကိုအသုံးပြုပြီးတော့ window ကိုပိတ်ဖို့ပြန်ဟိုရေးထားတယ်ပြီးတော့ window ရဲ့အရွယ်အစားနဲ့ window ရဲ့မြင်နိုင်မှုအစွမ်းအောင်ကျွန်တော်တို့ရေးထားတယ်ဒါပဲအရင်သင်ခန်းစာရေးတဲ့အတိုင်းပဲဒါကြောင့်မလို့ကျွန်တော်မရှင်းပြတော့တာအရင်ဒီအရေးကတော့လွယ်တယ်ကျွန်တော်တို့အရင်ဆုံးပါလုပ်လိုက်လဲကျွန်တော်တို့ glist ဆိုတဲ့ data type ကိုအသုံးပြုပြီး list ဆိုတဲ့ variable ကိုတည်ဆောက်တယ်နောက်တစ်ခုကကြတော့ color name ဆိုတဲ့အနည်းနာမည်ကိုအသုံးပြုပြီးတော့ array တစ်ခုတည်ဆောက်တယ်အဲ့ array ထဲမှာတန်ဖိုး5ခုတူလောင်ထားတယ်element 5ခုက black blue yellow green white အဲ့ဒီ element 5ခုကအဲ့ဒီမှာကျွန်တော်တို့ window လေးတကယ်ဖြစ်လာတဲ့ခါကျရင်ဒီမှာပုံမဲ့ element 5ခုဘာကြောင့်လဲဒါတွေကလူမြင်နိုင်တယ်ကျွန်တော်တို့ဟိုတကယ်အယောင်ပြောင်းနိုင်တယ်ကျွန်တော်လူမမြင်ရဘူးဟော java အလုပ်လုပ်ပါတယ်အဲ့ဒီတကယ်ပြောင်းအယောင်ပြောင်းတဲ့တန်ဖိုးတွေအတွက်ကြတော့ java အလုပ်လုပ်မဲ့တန်ဖိုးတွေကျွန်တော်က color slot တက်မှတ်ပြီးတော့ java နားလည်နိုင်တဲ့အယောင်နာမည်ရေးတဲ့နည်းနဲ့ရေးလိုက်တယ် java နားလည်တဲ့အယောင်နာမည်ရေးတဲ့နည်းက color dot ဆိုပြီးတော့ dot နောက်မှာကျွန်တော်ထည့်ချင်တဲ့အယောင်ထည့်ရတယ်အဲ့တော့ကျွန်တော်color ဟာ color CO အကြီးနဲ့ရေးတယ်ကျွန်တော်အသေးနဲ့ပြီးရင်အယောင်နာမည်ရောအားလုံးအကြီးနဲ့ရေးရမယ် black blue yellow green white စသဖြင့်အယောင်နာမည်ကိုအကြီးနဲ့ရေးရမယ်ပြီးရင်ကျွန်တော်တို့ funky ဆိုတဲ့ constructor တစ်ခုကိုတည်ဆောက်တယ် window တည်ဆောက်တယ်ပြီးရင်ဒီမှာလာပြီး list ကိုကျွန်တော်အပေါ်မှာတည်ဆောက်ခဲ့တဲ့ variable ဖြစ်တဲ့ heading list ကိုတန်ဖိုးလာပြီးသတ်မှတ်တယ် list ရဲ့တန်ဖိုးက new list color name နဲ့ list တစ်ခုစသတ်မှတ်မယ် color name နေအားလုံးပါမယ် color name ဆိုပါရယ်လေblack blue yellow green white အဲ့ဒီတန်ဖိုးတွေအားလုံးပါတယ် list တစ်ခုတည်ဆောက်လိုက်မယ်အဲ့ဒီ list ကိုတည်ဆောက်ထားတာ window ပေါ်တော့မတင်ရသေးဘူးเนาะ list ကိုစတင်တည်ဆောက်လိုက်ပြီဒီလိုလေးပေါ့ဗျာ black blue yellow green white ဒီလိုလည်းမဖြစ်သေးဘူးဒါပေမဲ့နာမည်တွေတည်ဆောက်ပြီးွားပြီတည်ဆောက်ပြီးတော့ကျွန်တော်တို့မလုပ်လဲသူ့ကိုကျွန်တော် visible cog ဆိုပြီး visible row cog ဆို row ဘယ်နှတန်းပါမှာလဲဆိုတော့ကျွန်တော်သတ်မှတ်ပြီး row က5တန်းပါပဲဘာကြောင့်လဲကျွန်တော်တို့ကဒီမှာ5ခုရှိလို့ black blue yellow green white ဆိုပြီးတော့တန်ဖိုး5ခုရှိလို့သူတို့ black ကတန်းတန်းblue ကတဒံ yellow ကတဒံ green ကတဒံ white ကတဒံအတန်း၅တန်းလောက်ပြီးလိုက်တယ်ဒါကြောင့်မလို့ကျွန်တော်က sub visible row count ဆိုပြီးတော့တတ်မှတ်တယ်ပြီးတော့နောက်တစ်ဆင့်မှာတော့ကျွန်တော်တို့ sub dot sub selection move sub selection move ဆိုတော့ကျွန်တော်တို့ select ဘယ်နှခုမှတ်လို့ရမလဲဥပမာကျွန်တော်တို့က black ကိုတစ်ချက်မှတ်ပြီးတော့ control ကိုနှိပ်ပြီး blue ကိုတွားမှတ်လိုက်ဒါဆိုမရဘူး blue ကိုပြန်ပြောင်းသွားပြောချင်တာကကွန်ထရိုးနှိပ်ပြီးတော့နှခုတုံးခုတွဲမှတ်တာမရဘူးတစ်ခုပဲတွဲမှတ်လို့ရမယ်ဆိုတော့ကျွန်တော်တို့တတ်မှတ်တာဒါကြောင့်မလို့ကျွန်တော်က sub selection move ဆိုပြီးတော့ mode sorrysub selection mode ဆိုပြီးတော့ list selection model ကို single selection တခုပဲမှတ်လို့ရတယ်ကျွန်တော်သတ်မှတ်ပေးရတယ်ပြီးတော့ကျွန်တော်ဘာလုပ်လဲပုံမှန်တိဆောက်ခဲ့တဲ့ list ရဲ့သူ့ရဲ့တန်ဖိုးတွေအားလုံးရအောင်ကျွန်တော်က window ပေါ်တင်လိုက်တယ် window ပေါ်ကိုရိုးရိုးမတင် window ထဲမှာကျွန်တော်ဘာတိဆောက်လိုက်လဲ javascript base ဆိုတဲ့လေးတောင်ကွက်လေးတခုတိဆောက်လိုက်သေးတယ်ဟဲ့ဒီအဖြူအောင်ကွက်လေးက javascript base ဆိုတဲ့အကွက်လေးပဲအဲ့ဒီအကွက်လေးထဲမှာကျွန်တော်တို့ရဲ့ list ကိုထည့်လိုက်တယ် list ကဘာကိုကိုစားပြုလဲ list က blue black or black blue white black blue yellow green white ဆိုတဲ့တန်ဖိုး၅ခုကိုကိုစားပြုပဲအလွတ်တောင်ပြောလိုက်တယ်โอเคပြီးလည်းပြီးတော့ကျွန်တော်ဘာလုပ်လဲအဲ့ list မှာ list က5ခုရှိရပြပြေးတက်ကပေးတစ်ခုကို click နှိပ်မယ်မသိဘူး play ပြေးတက် click နှိပ်တာလည်းကျွန်တော်တန်ဖိုးတစ်ခုပြောင်းနေချင်တယ်နောက်ခံအကြောင်းပြောင်းနေတယ်ဒါကြောင့်မလို့အဲ့ list ကိုပြေးတက်နှိပ်မနှိပ်သိအောင်ဆိုပြီးတော့ကျွန်တော်ကအဲ့ list တစ်ခုစီပေါ်မှာ list selection listener တင်လိုက်တယ်အဲ့ list selection listener ကိုကျွန်တော် anonymous method နည်းအရ class တစ်ခုဖန်တီးတယ် class mode anonymous နည်းနဲ့list selection listener တစ်ခုဖန်တီးလိုက်တယ်ဖန်ဒီအလစ်ဆက်ဖလက်ရှင်လစ်ဆနာကဘယ်အချိန်မှာအလုတ်လုံမယ်ဘယ်အချိန်မှာအလုတ်လုံမယ်ဆိုပြိဋ္ဌက်ကဒီတမုန်း၅ခုတည်းတစ်ခုခုဆက်လက်မှတ်လိုက်တဲ့အချိန်မှာအလုတ်လုံမယ်လို့ကျွန်တော်တို့တွေးရည်ရေးပြီးတော့ public void void value chain ဆိုပြီးတော့တမုန်းကို override လုပ်မယ်တမုန်းပြောင်းလဲခိုင်းမယ်ကျွန်တော်ကမွင်းတမုန်းကိုမယူတော့ဘဲနဲ့တမုန်းအစ်စ်တွေပြောင်းလဲပြင်မယ်ဒါ override လုပ်တယ်လို့ခေါ်တယ် override မလုပ်နိုင်ရင်ဒီ new selection listener ဆိုတော့အဲ method ကိုတိဆောက်လို့မရဘူးအခု override လုပ်မှမလို့တိဆောက်လိုက်တာသူ့ရဲ့ method တိဆောက်လို့ရပြီးတော့ override တကယ်လုပ်နိုင်တဲ့ method ကတစ်ခုပဲရှိတယ် value change ဆိုတဲ့ method အဲ value change ဆိုတဲ့ method အပြင်တခြား method သုံးလို့မရဘူးပြီးရင် list selection event ဆိုပြီးတော့ selection event ကိုလမ်းဖမ်းမယ်ဘာနဲ့လမ်းဖမ်းမလဲ variable ဖြစ်တဲ့ event နဲ့လမ်းဖမ်းမယ်ရလာခဲ့ပြီဆိုရင်ဘယ်ဟာအဲ့ဒီတစ်ခုခုတစုံတစ်ခုကိုပြေးတက်ကမှတ်လိုက်ပြီး select လုပ်လိုက်ပြီးလို့ရလာခဲ့ဆိုရင်တော့ဘာလုပ်မလဲ get content pane ဆိုပြီးတော့နောက်ဆုံး layer အလွာကိုဖြတ်မယ်ဖြတ်ပြီးတော့ sub background ဆိုပြီးတော့ဒုတိယအလွာမှာ background အလွာမှာအယောင်တင်လိုက်မယ်အဲ့တင်မဲ့အယောင်က color ဆိုတော့ java နားလည်တဲ့ color အယောင်တင်မယ် array ကိုတင်မယ်အဲ့ array ကဘယ်ဘယ်တန်ဖိုးကိုမှတ်မှာလဲဆိုကျွန်တော်မသိဘူးပြည့်တဲ့မှတ်ချင်တာမှတ်မှာဖြစ်တဲ့အတွက်ပြည့်တဲ့မှတ်ချင်တာမှတ်တဲ့တန်ဖိုးကိုကျွန်တော်ယူမယ်ဆိုပြီးတော့ get selected index ဆိုပြီးရေးပေးလိုက်တယ် okay ဒါပဲသင်ခန်းစာကတော့မရှင်းလားရှင်းကျွန်တော်မေးပါရှင်းမလို့လည်းထင်တယ်ကျွန်တော်အမှန်တမ်းပြောရရင်တော့ဒီမှာရှိတဲ့၃ဝါးတဲ့ method တွေ class တွေဒါတွေကကျွန်တော်တို့အထူးတည်ထွင်ထားတာမဟုတ်ဘူးဒီမှာရှိတဲ့ method ဆိုကြမှာ visible row count ဆိုတဲ့ဒါလည်း method တစ်ခုပဲเนาะ select selection move ကလည်း method တစ်ခုပဲ javascript paint ကလည်း method တစ်ခုပဲအားလုံးက method တွေပဲကျွန်တော်တို့က method တွေကိုကျွမ်းကျင်အောင် method တွေ class တွေပေါ့เนาะအားလုံးကိုကျွမ်းကျင်ကျွမ်းကျင်
အောင်အသုံးပြုနိုင်မှုလိုတယ်အလိုပဲဘယ်လိုအကိုက်အတွက်အသုံးပြုရမလဲဆိုတာနားလည်ထားဖို့လိုတယ်သူတို့ရဲ့အသုံးဝင်မှုကိုကျွန်တော်ကောင်းကောင်းသိရင်ကျွန်တော်လိုတဲ့အခါမှာသူကဘာအသုံးဝင်လဲသုံးဝင်တာကိုကျွန်တော်သိသွားရင်လိုတဲ့အခါမှာအချိန်မီခေါ်တုံးလို့ရတယ်ကျွမ်းကျင်မှုလိုတာပေါ့โอเคနားမလည်ရရှိရင်မြေပါကျေးဇူးများတင်ပါတယ်